ဆက်လက်ပြီးတော့တင်ဆက်ပေးချင်တာကတော့ market data ဖြစ်ပါတယ်ဒီဥစ္စာတော့မြန်မာနိုင်ငံတော်ဘူပန်ကနေပြီးတော့နောက်ဆုံးရရှိထားတဲ့ပေါ့နော်ရင်းညွှန်းနိုင်ငံချောင်းဝေလဲလဲနှုံးတာတွေဒါနဲ့ပတ်သက်ပြီးတော့ဒါပထမဆုံးတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီမှာဆိုရင်တော့အမေရိကန်ဒေါ်လာဒေါ်လာတော့မြန်မာငွေ1288ကျပ်ဖြစ်ပါတယ်ယူရိုငွေ1ယူရိုတော့မြန်မာငွေ1388.3ကျပ်ဖြစ်ပါတယ်စင်ကာပူဒေါ်လာဒေါ်လာတော့913.13ကျပ်ဖြစ်ပါတယ်စတာလင်ပေါင်တစ်ပေါင်တော့1965.4ကျပ်ဖြစ်ပါတယ်တရုတ်ယွမ်ငွေတရံတော့201.81ကျပ်ဖြစ်ပါတယ်မလေးရှားရင်းဂစ်တရင်းဂစ်ကိုတော့298.11ကျပ်ဖြစ်ပါတယ်ထိုင်းဘတ်တစ်ဘက်ကိုတော့35.569ကျပ်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်အခုဆက်လက်ပြီးတော့လဲရွှေဈေးနှုန်းတွေအကြောင်းကိုတင်ဆက်ပေးပါမယ်ရွှေဈေးကတော့အဖွင့်ဈေးအနေနဲ့9,600-6,000ကျပ်ဖြစ်ပြီးတော့အပိတ်ဈေးကတော့9,600-4,000ကျပ်ပဲဖြစ်ပါတယ်ဒီတစ်ခါမှာဆက်လက်ပြီးတော့လဲဓာတ်ဆီဒီဇယ်ဈေးနှုန်းတွေကိုတင်ဆက်ပေးကြပါတယ်ဓာတ်ဆီတစ်လီတာကို645ကျပ်ဒီဇယ်တစ်လီတာကို695ကျပ်Octane 92 ရွန်တလီတာကို695ကျပ်နဲ့ Octane 95ရွန်တလီတာကိုတော့995ကျပ်ပဲဖြစ်